ံသွေးရေးစုံကိုအတိုင်းအတာတစ်ခုထိထိန်းချုပ်ထားနိုင်ပြီဆိုတာနဲ့အလုံးစုံထိန်းချုပ်နိုင်ရေးအတွက်ဆက်လက်ဆောင်ရွက်နေတယ်လို့ရောက်ပိုင်းညောင်မမိတ်သုံးဖွဲ့ကထုတ်ပြန်အသိပေးလိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာတက်တုံညာနှစ်ခုစစ်စင်ရေးရဲ့ဒုတိယအဆင့်ကိုအရှိန်အဟုန်မပြတ်ဆက်လက်အကောင့်ထဲပေါ်နေတယ်ဆိုတာနဲ့ရန်သူရဲ့ဗျူဟာကုန်းတွေတက်မှတ်ထားတဲ့စစ်စင်ရေးပြစ်မှတ်တွေနဲ့မပြစ်မနေသိမ်းယူရမယ့်ရန်သူလက်နက်ကြီးစကန်ကုန်းတွေကိုထိထိရောက်ရောက်တိုက်ခိုက်နေတယ်လို့ဖော်ပြထားတာပါ။တတုံညာနှစ်ခုစစ်စင်ရေး54ရဲမြောင်နေ့တိုက်ပွဲသတင်းထုတ်ပြန်ချက်မှာအခုလိုမျိုးထည့်သွင်းဖော်ပြလိုက်တာပါညီနောင်မမိတ်သုံးဖွဲ့တဲကတအောင်တက်မတော် TNN ကရှမ်းမြောက်ဒေသမှာဒုတိယအကြီးဆုံးမြို့ဖြစ်တဲ့နမ်ခမ်းမြို့ကိုမနေ့ကတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပါတယ်နမ်ခမ်းမြို့သိမ်းတိုက်ပွဲအတွင်းအကြမ်းမတ်စစ်တပ်ကဗိုလ်ဘူးအဆင့်အပါအဝင်တင်ဆုံမှုများပြားခဲ့ပြီးလက်နက်ကြီးတွေစစ်အသုံးဆောင်ပစ္စည်းတွေအများအပြားကိုတင်စီရရှိခဲ့ပါတယ်ကျမ်းပတ်စစ်ကောင်စီကတရုတ်အကူအညီနဲ့မြောက်ပိုင်းညီနောင်မမိတ်သုံးဖွဲ့ကိုတွစ်ဆုံခဲ့ပေမဲ့မြောက်ပိုင်းညီနောင်မမိတ်သုံးဖွဲ့အနေနဲ့ပြည်သူတွေရဲ့ယူမန်းချက်အတိုင်းလုံဆောင်သွားမှာဖြစ်တယ်လို့လည်းပြည်ပြက်တကအသိပေးထုတ်ပြန်ထားတာပါ